Oh, Neil, I got it. Another one. Okay. ပြောင်စုညီကိုရောမြန်ငင်းညာရေးကောင်စီညီရောင်မြို့အမေရိကန်ပြောင်စုမှဒီအစီအစဉ်ကိုမြန်မာပြည်သူများထံတင်ပြပေးနေတာဖြစ်ပါတယ်ကျွန်တော်ကတော့ငင်းညာရေးကောင်စီရဲ့အမေရိကန်နိုင်ငံဆိုင်ရာဒါရိုက်တာဆောင်မင်းဖြစ်ပါတယ်ကျွန်တော်မေးမြန်းမဲ့ပုဂ္ဂိုလ်ကတော့ရှီလီလုံးရေတော်ဘုံကြီးရဲ့အဓိကခေါင်းဆောင်တစ်ဦးဖြစ်ခဲ့တဲ့ကိုမိုးဟင်းဖြစ်ပါတယ်အဲကျွန်တော်ဆက်သုံးရက်နေ့2
ကျွန်တော်တို့ကလည်းဒီနေ့ဒီမြောက်ကိုရီးယားထံမှလက်နက်ကြီးများပေါ်တင်ကြတက်တာ40နှလုံးလောက်ကိုဒီနှစ်2018နှစ်အတွင်းမှာရရှိထားတယ်လို့ဒီလက်နက်ကိုတွင်းတဲ့ထိုင်းလူမျိုးပွဲစားတူးထံမှဒီသတင်းထွက်လာခဲ့ပါတယ်။ဟုတ်ကဲ့။ဝါတာဖွဲ့ရဲ့အနေဖြင့်တရုတ်နိုင်ငံထံမှလက်နက်ကြီးများအပါအဝင်မြောက်များစွာကိုဝယ်ယူစုဆောင်ရရှိနေပါတယ်။ဒါကြောင့်ဝါဒီတာရဲ့အနာဂတ်ကိုဘယ်လိုရှုမြင်
ကျွန်တော်ဝါညီကိုတွေကိုစိတ်အေးဘူးတော်ဒီစိတ်မပူဘူးကျွန်တော်ပြောတာလေဝါနေမီဝါဒေတာကိုဗမာတက်မှာတော့သွားသိမ့်ပိုက်ထားတာဟာလေအကျိုးကျေးဇူးအကျိုးကျေးဇူးကလုံးဝမရှိဘူးနောက်ဗမာလူမျိုးတွေရတယ်ပဲဝါနေမီကိုသွားပြီးနေချက်ပြီးတော့သွားပြီးအင်အားတွေထူထောင်ဝါနေမီကိုတိတ်ပိုက်ဝါလူမျိုးပြုတ်သွားအောင်လုပ်ဖို့ဆိုတဲ့ဟာဖြစ်နိုင်စရာအကြောင်းလည်းမရှိဘူးတကယ်တမ်းဝါတွေကြောက်အောင်မ
tu luwe cong aja, biu gua pi cuan ni. Aku cuma dua, wow, tung cang esok. Di cina bangka bau, tung cang terlalu luwe. Pama biye pilihan itu, suka luya. Pama ni mungkin ni sembini ni kita pama. Pama sini ni mungkin sini ni. Pilihan ni su pama tu ye jealousy boleh. Elok kain, ngaruh kain luya apa? Ngaruh mah minuh he masih, ngaruh lusi bah esok tu pama ni. Terus ada, jenau the Trojan boleh, Trojan horse boleh. Trojan new juga jenah orang dah terima lah. Mereka Trojan new tuan tu boleh. Pemain yang ni mah, aku pandu sih banyak sebab orang biasa. So, dia jauh wow tu gua. Wow, tanya nari tu. Terus, wow tanya nari ya. Dikit. Terus, dah amu ni ni amu tu ni ni nari tu. Pemain suya, nasi lu yang. Pemain bi orang lu nasi lu yang tu je. Mahabio cendol ni dia gua. Dikit ni wow.
ဗမာလူမျိုးတွေဆိုတာကရှမ်းပြည်တော်မြောက်ခူးရအောင်ဗျာဝါဆိုတော့ဝေလာဝေးပဲဗမာလူမျိုးတွေဆိုတော့စစ်တပ်ထဲမှာမှပဲဝင်လာတော့မှပဲရှမ်းပြည်လိုကချင်ပြည်လိုရောက်ခူးတာပါဝါဆိုတော့ကျွန်တော်လည်းမြောက်ခဲ့ခူးတော့အမှန်ခက်ခဲပါတယ်အဲ့တော့ဝါဒီတော့ဗမာတွေကလာပြီးစုမုံမှုဗမာတပ်တော်ကလာသိမ်းပိုက်ဖို့ဆိုတဲ့ကိစ္စအောင်ကျွန်တော်ထင်တယ်အဲ့လောက်ထိစိုးရိမ်ပုံပန်နေဖို့မလိုဘူးအဲ့တော့စစ်တပ်နဲ့ပြည်သူတက်ဆင်နေခြင်းအဖြစ်ကျွန်တော်တို့အချင်းချင်းမှာဆွေးနွေးငြိမ်းချမ်းရေးကိစ္စတွေပါတယ်နောက်ဆက်တွေဖြစ်လာနိုင်တယ်ဆိုတော့ကဒီသတင်းတွေမဟုတ်ပါစေနဲ့ကျွန်တော်ဆူတောင်းနေမမှန်ပါစေနဲ့ဆူတောင်းနေမှန်ခဲ့လို့ရှိရင်ဝါညီကိုတွေကိုကျွန်တော်ပြောချင်တာကဥပောက်ယူချမ်းအပေါင်းဝင်ဝါတိုင်းသားခေါင်းဆောင်တွေကိုကျွန်တော်ပြောချင်တာကပမာတွေကိုအဲ့လောက်ထိစင်ကြမ်းနဲ့မကြမဖြစ်ဖြစ်စစ်နေတွေမတိဆောက်နေပါနဲ့တကယ်တမ်းကျွန်တော်တို့ရဲ့ဝါမြန်မာနဲ့ဝါနဲ့ရှမ်းနဲ့ဝါနဲ့ကချင်နဲ့ဆိုတာညီကိုတွေပါကျွန်တော်တို့အဆိုပြုသားဆိုပြီးအခုလည်းတော့ပြောင်းလဲမျိုးသားတက်မလို့ဆိုတာဖွဲ့စည်းပြီးတော့အကုန်လုံးညီညွတ်ပြီးတော့ပေါင်းနိုင်မှာပဲကျွန်တော်တို့ငင်းငင်းကြီးဆိုတော့ရမှာပါနော်ဗမာတက်မလို့ချီပြီးတော့တိုင်းသားအကုန်ပါတဲ့တိုင်းသားတက်မလို့ပေါင်းဖို့တခုလည်းတော့တက်မလို့ဆိုတော့လိုနေပါတယ်တကယ်တမ်းဘဝတိုင်းသားတွေကိုအုပ်စီးပြီးတော့ဘဝတိုင်းသားတွေဝမ်းလို့သွားမယ်သူပါဗမာတွေမဟုတ်ဘူးကချင်တွေမဟုတ်ဘူးရှမ်းတွေမဟုတ်ဘူးတရုတ်တွေသာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဘဝတိုင်းသားညီကိုများကိုသတိပေးလိုက်ပြပါဟုတ်ကဲ့ရှင်းပြပါ